လောက်ခွင်မှာဘာကြောင့်စိတ်ကြမ်းမာရေးဟာအရေးပါရသလဲလုပ်ငန်းခွင်ဆိုင်ရာစိတ်ဖိစီးမှုတွေကိုဖြစ်စေတဲ့အကြောင်းရင်းများစွာရှိပါတယ်အလုပ်သမားတယောက်ရဲ့အလုပ်ချိန်နဲ့အလုပ်တာဝန်တွေဟာသူ့ရဲ့ခန္ဓာရည်လှုပ်ဆောင်နိုင်ရည်ထက်ကျော်လွန်နေပါကသူ့မှာစိတ်ဖိစီးမှုတွေရနိုင်ပါတယ်နောက်ထပ်အကြောင်းရင်းတွေကတော့အကြီးအကဲဒါမှမဟုတ်လုပ်ဖို့ကံဖတ်တို့နဲ့အဆင်ပြေဖြစ်မှုပြောင်းလဲမှုကိုအဆက်မပြတ်ကြုံတွေ့ရမှုနဲ့အလုပ်လုံခြုံမှုရှိခြင်းမရှိခြင်းဥမာအနေနဲ့အလုပ်သမားပူဆောင်မှုကြောင့်အလုပ်ထုတ်ခံရခြင်းအစရှိသည်လို့လည်းပါဝင်ပါတယ်ဆေးပစ္စည်းမှုများမြင့်တက်လာခြင်းအလုပ်ပြတ်မှုများ၍လှုပ်ဆောင်ချက်များကျဆင်းခြင်းအလုပ်ရည်သွေးများကျဆင်းလာခြင်းနဲ့လုပ်ငန်းခွင်မတော်စားဖြစ်မှုတို့များလာခြင်းတို့ကြောင့်လုပ်ငန်းခွင်ဆိုင်ရာရောဂါများတိုးပွားလာနိုင်ပါတယ်အလုပ်သဘောတရားအခြေခံနဲ့လူတဘာဝအခြေခံတို့နှစ်ဖက်ညီမျှမှုများရှိနေပါကလုပ်ငန်းခွင်တွင်ကြော်ရှင်မှုရှိစေခြင်းနှင့်ကိုယ်ပိုင်ယုံကြည်ချက်တို့မြင့်တက်လာစေခြင်းတို့မှတဆင့်တကြွမှုများဖြစ်လာစေခြင်း၊ကျေနပ်မှုများရှိစေခြင်းနှင့်လုပ်ငန်းခွင်ယဉ်ကျေးမှုထုံးတမ်းတို့ပုံမတူတက်လာစေပါသည်။စနစ်ကျသောစိတ်ကျန်းမာရေးအခြေခံသင်တန်းများနှင့်စိတ်ကျန်းမာရေးအပေါ်ပုံမနှံ့နှဲသောနားလည်မှုအသီးတို့ဖြင့်မန်နေဂျာတို့သည်အလုပ်ခွင်တွင်ဖြစ်လေရှိသည့်စိတ်ကျန်းမာရေးဆိုင်ရာတို့ကိုဂိုင်းတွေဖြည့်ရှင်းတဲ့အခါမှာအဓိကနေရာအနေပါဝင်နိုင်ပါတယ်။ငုံချသောစိတ်ပိုင်းဆိုင်ရာအခြေအနေဖြစ်နေတဲ့ဝန်ထမ်းတို့ကိုဖောက်ထုတ်ပြီးတော့စေရောပါဖြစ်တဲ့အခြေအနေမရအောင်ထိုကဲ့သို့သောဝန်ထမ်းတို့ဖြင့်တေချာစကားပြောနားထောင်ပေးခြင်းများဆောင်ရွက်ပေးရပါမယ်။အလောက်ဟာစိတ်ကျန်းမာရေးအတွက်ကောင်းသောတက်ရောက်မှုလို့ရှိနိုင်တော်လဲ။အပြတ်သဘောဆောင်သောလုပ်ငန်းခွင်ဟာစိတ်ပိုင်းကိုယ်ပိုင်းနှစ်မျိုးစလုံးမှာပြဿနာများဖြစ်စေနိုင်ပါတယ်။ဒါကြောင့်ကျမတို့အားလုံးဟာလုပ်ငန်းခွင်မှာစိတ်ကျန်းမာရေးဆိုင်ရာလေ့ကျင့်ကောင်းတွေကိုကျင့်သုံးရန်လိုအပ်ပါတယ်။